ทุกวันมาสั่งยืดหัวจานดอกแต่นักการแต่ก็ที่ยาดีแต่น่าลูกแต่นักการแต่ดอกหัวกูยามมาอีท่านน่ะเชื่อว่าเด็กอาชีพอะไรต้องมากู้บ้านอันนี้ก็สมัยที่เด็กอาชีพอุโมงค์อะไรแต่นักการแต่หัวบ้านเสียเลยเจ้าเดียวลูกแต่การกู้ท่านยังไงเจ้าท่านကောင်းရဲ့နေရာချင်းလည်းပဲဒီမိယဇာဓာပိယံသနကဇာဓာပိသုဝနသာမဇာဆိုတဲ့ဓာကြီးစေဘွဲ့တော့အစဉ်တစ်ပြင်းဟောပြခြင်းနဲ့စိတ်လည်းရှိပါလေအဲဒီသနကဇာမဟောခင်ဒီကနေ့အတန်ကျွမ်းလို့လာကြတဲ့လူတွေကသူတို့ကအေယာဝတိမြေကျော်သူတို့ညောတော့မလို့နည်းနည်းပဲလိုခဲ့တယ်အဲဒီတော့မမျောကြရအောင်အေယာဝတိမြေကျောနဲ့သမုဒ္ဒရာမြေကျောနဲ့သံဃာမြေကျောမမျောရအောင်ဆိုပြီးတော့အတွန်းအောင်ရင်းနေကတပတ်အနေနဲ့လာရှိတဲ့အောင်ကျင်းမင်္ဂလာနဲ့ထူတောင်းရလို့သတုရောဂေဟိဝံချံတေကံပိရိသန္တရံနဝေဥဒ္ဓါရေတိမဟာဝီရောဓမ္မနာဝါယနာယကောဣတိနာသစ္စာဝဇိနာဟောတုနောဇယမင်္ဂလံမဟာဝီရောသမန္တသက်ခုံဗုဒ္ဓဘုံတို့တဟုံဒီပောက်ခကြီးရအောင်ကြီးမြောက်ထက်တန်သူမတန်သည်ဓမ္မတတံလောလဝီရိယ၄ပါးနှင့်ပြည့်စုံတော်မူပါသေးထသောနာယကောလူနာဇမတတဝါများဤရှိသောဥသိအမှုအကြီးဖြစ်တော်မူသောမြတ်စွာဘုရားသည်ဂံဒီရေအပြောကျေစရဲ့နလိစွာထသောသတုရောဂေဟိကာမောကဘဝောကဒိဋ္ဌောကအဝိဇ္ဇောကတိဟုသောရေအရင်ဒီမျိုးတို့ဖြင့်သတုရောဂေဟိကာမောကရေအရင်ဘဝောကရေအရင်ဒိဋ္ဌောကရေအရင်အဝိဇ္ဇောကရေအရင်ဤရေအရင်လေးမျိုးတို့ဖြင့်နင်းနေတဟဲဟဲဟိမော၍နင်းညောနေကြဝေနေရတို့ကိုဓမ္မနာဝါယာမခင်ရှိဖို့တရားတိဟုသောလေဖောင်းတော်ဖြင့်ဥဒ္ဓါရေတိနေဘုသာဝံမာတကံသို့ကုသံထုတ်ခဲ့ကဲတင်တော်မူခဲ့လေသည်ဧတေနသစ္စာဝိဇေနဝစီမင်္ဂလာဤသစ္စာစကားရကြောင်နောယုတ်တနန္ဒံပရမတ်ကိုပြညာတင်ထားလူစကားဖြင့်တရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုသမုတ်အကျွန်ုပ်တို့အားတရားမင်္ဂလံဣဇ္ဇတဗဟိတအကျွန်အပဘေဒံယမံခပင်အောင်ခြင်းတိဟုသောတရားမင်္ဂလံဤဟောတုမြေလက်ခနဲ့မလွယ်ပုံသေးဖြစ်ပါစေတည်းလို့ဒေသနာရံပအဥစ္စာမှာတရားနာပုဂ္ဂိုလ်တရားဟောပုဂ္ဂိုလ်အားလုံးဣဇ္ဇဒဗဟိတအတွန်းအပဒေဒံယမံခတိကြီးကြီးအောင်မြင်နိုင်ကြစေကြောင်းအတွန်းအောင်ခြင်းထုတောင်းတာသာဖြင့်ထုတောင်းခြင်းကြကြပြီးပြီဩယံမိသေသမုဒ္ဒသမိန်အပတံတိရမာယုဟေကံတုံအထဝတံယတဝဧဝံဝါယမတိကုသံဟိုကောင်းငင်အထက်ကအိမတံသာတောက်သာယာဖြင့်မဏိမေခလာနတ်သမီးအစဆုံးပြောဆိုလိုက်တဲ့ဂါထာပါပဲတဲ့ဒီသနကဇတ်တော်ရဲ့အစဆုံးဂါထာအဲ့ဒီဂါထာမရောက်ခင်ဘုရားလက်ထက်တော်ကပစ္စုပန်ဝိတ္ထုအကြောင်းပေါ်တာကဒီနေ့မှာသာဝတိစီစေတဝန်ကျောင်းနိုင်ရသဘုရားကိုတော်မြတ်ဂိမ်းအောင်မှုလျော်နေတော်မူတဲ့အခါဓမ္မသဘာဓမ္မယုံနဲ့အတွန်းမှာယဟန်တော်ရှင်သူမြတ်တို့မြတ်စွာဘုရားကြွမလာမီမိမှုရှိဝေကြတဲ့အခါမှာအချင်းမရှင်ဘုရားယဟန်များတို့ငါတို့ရဲ့မြတ်စွာဘုရားကိုတော်မြတ်၏မဟာဗိနိခမဏခေါ်တဲ့မြတ်တော်တော်ထွက်တော်မူခြင်းအားဖြင့်
อิสริยังอาหุโตอาหุโตงาชินพะยายามญาโตอิสริยังละผิดดีเวอัญชีไดบาภีสวาอาหุโตงาชินพะยายามญาโตอาหุโตงาภิสะภูอุทุภิบาภีสวาละผิดดีภิโรอัญชีหลอกบาภีเดลุกีโลกะมาตะจิงตะคามาไม่ผิดภูเวอะเลยะอุทุภิบ่อยู่ลาบาภีเดเอมะตันปี้เจเดรามะตุบะตุรามะ ကုန်းရာဒီသံဃာနဲ့သံဃာတော်ကြီးရဲ့သံဃာတော်ကြီး၃ဆောင်ရဲ့အပေါ်မှာယတောတရားမိဗျာအမှုပြုသောလေးဆောင်သောအချွေးအယံတို့ဖြင့်မျက်စိတိုင်းတမျှသကြဝဠေမင်းရဲ့စိတိုင်းတမျှကြီးစွာသောမင်းစိတိုင်းကြီးကိုကျွံပယ်ပြီးတော့တောထွက်တော်မူခဲ့ပါပြီတဲ့ဤသို့စသည်ဖြင့်မျက်စွာဘုရားရဲ့မဟာဗိနိကမနာခေါ်သောတောထွက်တော်မူခြင်းရဲ့အကြောင်းနဲ့ ကလင်းနဲ့ကျေးဇူးစကားတွေကိုပြောပြီးတော့ရဟန်းတော်တွေနေတော့ဤသနကသတ်တော်ကိုဟောဖို့ရန်ချိန်သင့်ပြီဖြစ်ပြီဘုရားကိုရောင်မြတ်ကြီးထိုအခါနှင့်တင့်လျော်လျောက်ပတ်တော်တကူပြတိဟာဖြင့်ဗုဒ္ဓံတနာဓမ္မပလင်ဘောတို့ကြွ၍ကာယ ဧကဝေယံတို့များအိုချစ်သားတို့ဧတရိအီယခုငါဖျားရောက်လာသောအခါကာလ၌ဒုံမေသိင်ချစ်သားတို့သည်ကာယကထာယအဖေမိသောစကားဖြင့်သံမိသိင်နာမိမှုစီဝေရေနေကြကုန်သည်အထာနုဖြစ်ကြကုန်သည်လို့အဲ့ဒီလိုမေးမြန်းတော်မူလိုက်ခြင်းပဲရဟန်းတော်တွေကဣမာယာနာမဓမ္မတော်တို့ရာဇကထာမင်းစကားတွေ သောရကထာခိုးသူစကားတွေဤသို့အစရှိတဲ့မက်ဖို့မှဖီလာကန့်လမက်ဖို့အာကျေးဇူးမညာတဲ့တိရိသနာကထာစကားတို့ဖြင့်တပည့်တော်များညီမှုစည်းဝေးနေကြခြင်းမဟုတ်ပါမြတ်စွာဘုရားကိုယ်တော်များ၏မဟာဗိနိက္ခမနမြတ်တော်တော်ထွက်ခြင်းဆိုတဲ့အဗိနိက္ခမနာကထာဓမ္မဒေသနာနှင့်စံတော်တရားစကားဖြင့်ညီမှုစည်းဝေးနေကြပါကြောင်း ရဟန်းတော်များပြန်ပြောင်းလျောက်ထားတဲ့အခါဘုရားကိုယ်တော်များကနဗိခဝေဣဒာနေဝပုဗ္ဗေတိတထာဂတောမာဘိနိကမနံနိခံတော်ယေဝဗိခဝေရဟန်းတော်များအိုချင်သားတို့တထာဂတောရှိဖျားတို့အတူပါရမီစာကစရိယကိုဖြည့်ရလှလှကြီးဖြည့်ကျင်းတော်မူ၍တရားမူမှန်သင်ထွက်ညာခြင်းသမ္မာသမ္ဗုဒ္ဓသုံးလောကထွတ်တာ ဖရာအဖြစ်ရောက်တော်မူလာသောအသင်တို့ဆရာငါဖရာသည်ဣဒံနေဝဤနောက်ဆုံးသစ္စည်းမှဘဝ၌သာလင်မာတိနိခမနံမြတ်သောတောထွက်ခြင်းကိုနိခံတော်တောထွက်ခဲ့သည်ကနမဟုတ်ပေသည်ပုပ္ပေတိအတိဝေသာရှေကာကတိတထာတော်အသင်တို့ဆရာငါဖရာသည်မာတိနိခမနံရှိမအမြတ်သာသောတောထွက်ခြင်းကို နေခံတော်ရေဝါတော်တော်ခဲ့ပြီဒီသာလို့အတိတ်ကအကြောင်းကိုအရေးအမြတ်လောက်သိလောက်ရုံဖရာကိုယ်တော်မြတ်မင်းကြားလင်မင်ယဟန်တော်အရှင်သူမြတ်တွေဝိုင်းဝန်း၍အတိတ်ကမဟာဗိနိက္ခမနမှုပြုတော်မူခဲ့ဘုံအကျေတော်ဟောကြားတော်မူပါဖရာတို့ယဟန်တော်တို့တောင်းပန်တဲ့အတွက်အတိတိဘိကဝေမိတိလာယံ အတိတိဘိကဝေဝိတေဟာရထေမိတိလာယံမာသနကောနာမရာဇာရိဇံကာရိတိအစရှိသည်ဖြင့်ဘုရားကိုယ်တော်မြတ်အတိတ်ကအကြောင်းကိုပြန်ပြီးတော့စကားပြေဆုံးရရတယ်နဲ့ခင့်ပြီးဟောတော်မူပါအတိတိဝိတေဟာရထေမိတိလာယံမာသနကောနာမရာဇာရိဇံကာရိတိဘိကဝေယံတို့များဟောချစ်သားတို့အတိတိအတိတ်ဝေစွာရှေးအခါကာလ၌ ဝိဒေဟာရထေဝိဒေဟာတိုင်းနိုင်မိတိလာယံမိတိလာတွင်ခေါ်နေပြီတော်၌မဟာဇနကောနာမမဟာဇနကအမိတော်ရသောရာဇာသင်္ဟလေးပါးမင်းတို့ကျင့်အပ်သောတရားဖြင့်တိုင်သာစီသူပုဂ္ဂိုလ်သူဘောကြည့်ပြုနှစ်သက်စေတတ်လိတရားမင်းမြတ်သည်ရဇံမင်းအဖြစ်ကိုကာရီသည့်ကျွဲ့လေပြီချက်သားတို့ အတိတ်တခုသောဘဝကဝိဒေဟတိုင်မိတိလာပြီမှာမဟာဇနကမင်းတို့
ဝတ္ထုလေးပါသင်္ခတရား၄ပါးဖြင့်တန်တာပြီသူပေါ်လူတို့ကိုနှိမ့်ညွတ်သေးတတ်တဲ့ဓမ္မကမင်းတရားတန်ကြီးဆိုအုံမင်းပြုလုပ်ခဲ့ဘူးလေဒီတန်တာတွေဗုဒ္ဓဟေသုံးအရိဋ္ဌာဇနကောဘောဓဇနကောစာတိတန်တာထောမဇနကမင်းတရားဤအရိဋ္ဌာဇနကောသာအကြီးအရိဋ္ဌာဇနကမင်းသား၎င်း ဘောဓဇနကောစာသာအငယ်ဘောဓဇနကမင်းသား၎င်းဖြစ်သည်ဤသို့တွေးပုဒ္ဒါနှစ်ယောက်သောသာတော်တို့သည်အဟေသုံးဖြစ်ထွန်းခဲ့လေကုန်၏အဲဒီမှာဇနကမိမိမှာသာအကြီးကအရိဋ္ဌဇနကသာအငယ်ဘောဓဇနကရဲ့လို့သာတော်နှစ်ပါးထွန်းကပေါ်ပေါက်ခဲ့တယ်အဲဒီသာတော်နှစ်ပါးအနဲ့ခမည်းတော်မင်းနေရာကအရိဋ္ဌဇနကအားအင်းရှိဥပ္ပရာဇာ ญาติอนิงฤตตาอเงโพลาสนกะโกรอสิทธีนาปฏิญาติก็ไปแก่เตยาทะเพียงตันจีอุชุมิ้นลุโลมหาสนกะมินญาจีอยวยรอหยอกนับจีตันโนมูเดอะคะขะเมรอมินญาเยยุบกายะสาตนะหมู่โกติ่นติ่นเตเตจีปิ้วปิ้วรอขะเมรอเยอะยะอะยะ วิเดหาไตไม่ถี่ลาดีเมนอะเถกโกอริฏฐะสนกมินเนยะเอ็งชิมินดากะเสร็จคันลุขะเมรโดละแทกะสิทธีนาปฏิญาตุเนเนยะเดปောละสนกมินดาโกเอ็งชิอุปราสาอะยาโกตะเส้นโตปิรออะนิงเนตะมินยอกตวาอริฏฐะสนกะกะมินชิลุปောละสนกะกะเอ็งชิมินชิเตอะคะ အသားတွေကလောက်ထွက်တဲ့အတိုင်းပေါ်လာဇနကရဲ့ဘယိတ်ကထဲကနေပြီးတော့ပုံနှဆိုးတယောက်ဒုက္ခပြမနာဆိုတော့မကောင်းတဲ့ပုံနာတယောက်ကဟိုအရိဋ္ဌဇနကမင်းလျာထံသွားပြီးတော့ဒေဝဥပါရာဇာဒုံမေကာတိတုကာမောလို့ဂုံးချောစကားပြောတယ်ဒေဝသံမုတ္တိနာအိုမင်းမြတ် ဥပ္ပရာဇာအိမ်ရှိမင်းသားတော်ဖရာသည်ဒုံမေရှင်ဖရာတို့ကိုကာတိတုကာမောလောက်ကျန်လိုပါသည်ဖရာအရှင်မင်းရအိမ်ရှိမင်းသားဟာအရှင်ဖရာတို့ကိုလောက်ကျန်ဖို့ကြံစီနေတယ်ပထမတိုင်းမှာတော့အရိဋ္ဌဇနကမှာမယုံတော့လဲပဲအချင်းချင်းအခါကပြောပါ냐ဂုံးချောပါ냐တော့အရိဋ္ဌဇနကကညီတော်အပေါ်မှာဖြစ်တဲ့မေတ္တာသိနေရတရားများဖြာပြီးတော့ ယုံမှပြီးတော့မိတော့ဘောလာဇနကအင်းရှိမင်းသားကိုဖမ်းလက်ကြီးချီတယ်ကန်ချီခြင်းတွေခနန်းတော်ရဲ့မနီးမဝေးအိမ်တစ်ခုကိုထောင်လုပ်ပြီးတော့အဲ့ဒီထဲမှာသာအဆောက်အအုံများချပြီးတော့ဘောလာဇနကမင်းသားကိုဖမ်းတာချုပ်တာလည်းပြောပါတယ်အဲ့လိုချုပ်တာတော့တနေ့တော့ဘောလာဇနကမင်းသားက သစ္စာဒိဋ္ဌံပြုတယ်သစ္စာံဘာတုဝေရီနိသင်္ခတိကာတိမေဟာသဘာဒာမမုဆန်းသူထွာရံတိမာဝုဝရိယတုအဟံသာတိသစေအကဲစီပါတုနောင်တော်ဖရာဤဝေရီယံသူသည်အမိဖြစ်ပါညာဧဝံတတိဤသို့နောင်တော်ဖရာအပေါ်ငါပြမတဲ့ယံသူစင်စစ်ဖြစ်လာခြင်းရှိတော့သင်္ခတိကာတိ ငါမှာဖွဲ့နှောင်ရထားတဲ့လက်ထိတ်ထိတ်တုံးခေါ်တဲ့ငါချီခြင်းတန်ထိတ်တုံးတို့ဒီလည်းပဲဟာတပါဒာငါဤလက်ချီတို့မှာမာမုံဆန်းသူမကြွကြပါစေကုန်သာဒွါရံပြီးငါအသိစုရထားတဲ့တကားလည်းပဲမာဝိဝရိယတုမပွန့်ပါစေသာအကျွန်ုပ်ဒီအကဲရဲ့ညံ့နောင်တော်ဖရာရဲ့ ရန်သူစင်စေဧကံဖြစ်လို့ရှိရင်ကျွန်ုပ်ဤလက်ချေမှာခန့်ထားတဲ့ထိတ်တုံးတွေတန်ချေခြင်းတွေမပြေဖဲမလွတ်ဖဲရှိပါစေကျွန်ုပ်အာနှောင်၍လောင်း၍ထားတဲ့ဤအိန္ဒဂလည်းမပွန့်ပါသေးသာသစေငှဝေရီမိအဟံကျွန်ုပ်ဒီသစေအကဲစီပါတုနောင်တော်ဖရာဤဝေရီရန်သူဒီနောအမိမဟုတ်ပါညာဧဝံတတိဤသို့နောင်တော်ဖရာအဘော အကျွန်ုပ်မပြတ်မှားတဲ့ယံသူမဟုတ်တဲ့သူမှန်ပါမူကသင်္ခတိကာတိတန်ခေခြင်းတို့လည်းပဲမင်းသားဤဟာထပါဒာလက်ရှိမှမုတ်တန်းသူဖြစ်ပါစေလွတ်ပါစေကုန်သာ
ดวาดันบีงาโกนั่งอยู่หลังเยถ่าได้อีตรงนี้ตั้งฉีจริงด้วยอตั้งอตั้งชัดๆๆๆเนี่ยยัดปี้แล้วตะคาได้จ้ะหลังถ่าได้อีนี้เนี่ยตะคาก็เลยอโลโลป่วนตัวป่วนเนี่ยตะคาก็ถั่วเกษันตะเนี่ยญุจนญุจาญวาตะคู่ก็ตั้วปี้แล้วปุ๊งอ๋อ အဲ့ဒီရောင်သာရှိတဲ့ပစ္စံတရေသားတွေကလည်းဒါပေါ်လာသနကခေါ်တဲ့အိရှိမင်းသားပဲအိရှိဖရာပဲဒီနေ့သူနန်းတရမှာဒီတော့သူ့ကိုဆွံ့ပြလို့မဖြစ်ဘူးဒီတော့ပစ္စံတရေသားတွေကအကုန်လုံးပေါ်လာသနကအိရှိမင်းသားထံခါစားဘဝဉ္ဇင်းကအဆောင်ကြီးလေးချထားလို့တောတော်လေးအားကောင်းလာရင်ပေါ်လာသနကကစဉ်းစားနာဟံပုဗ္ဗေပါတုဝေရိ ဣဒံနိဗ္ဗာန်ဝေရိဟိအံငါတိပုဗ္ဗေရှိတုံးကတော့ပါတုနောင်တော်ဖရာဤငါဝေရိယံသူမဟုတ်ပါသည်ငါမဖမ်းနိုင်လို့အဖမ်းမခံရခင်တုန်းကတော့ငါဒီနောင်တော်ဖရာရဲ့ယံသူမဟုတ်ဘူးဣဒံနိဗ္ဗာန်ရဲ့ခုအခါ၌ကဝေရိနောင်တော်ဖရာရဲ့ယံသူကြီးဒီအံငါဖြစ်ခဲ့လေသည်မိမိမင်းသားကအမတ္တမှာရာဇမန်ကြီးဒီမထိနဲ့ထိရင် ဒေါသမိတောက်မယ်မာနမိတောက်မယ်ဒီစိတ်နဲ့ငါဟာရှိတော့ကနောင်တော့ဖရားရဲ့ရန်သူမဟုတ်ဘူးအခုတော့ငါကိုနောင်တော့ကမကျင်တာတဲ့အတွက်ငါဒီနောင်တော့ဖရားရဲ့ရန်သူဖြစ်ပြီကျင့်ပြီးတော့ကဲခမဲတော်ရဲ့ရိုက်အရာဖြစ်တဲ့ဒီမွေနှမ်းဒီမွေနှမ်းမွေကိုငါတိုက်ချက်ပြီးတော့အသားဒီကြီးနဲ့ရရင်ရမရရင်တိုက်ကြည့်ယူမယ်မောင်တို့လိုက်မလားလို့ဆိုတော့မင်းပြုံမင်းလွန်ဖုံးလာလည်းပဲ ကျက်စစ်စလို့ဒီလိုအကဲခရတာနဲ့သနဘုတ်သားတွေဝိုင်းဝန်းလိုက်။အော်မိထီလာဒီအပကနေပြီတကားလား။သက်ခက်တဲနေညာထိုးပြီးတော့မိထီလာဒီဝိုင်းတာ။အဲဒီလိုမိထီလာဒီဝိုင်းတာရင်ပဲမြို့တော်မှာဘယ်လိုဖြစ်လဲကုမာရောကိရာအာငတော်ကုမာရောအင်းရှင်မင်းသားတော်ဖရာဒီအာငတော်ကိရာလာခဲ့ပြီတဲ့။တိုက်ကြည့်တခုလုံးအုပ်အုပ်ကျက်ကျက်လှုပ်လှုပ်ရရ။အင်းရှင်မင်းသားရဲ့တ မြို့ပြင်းကပတ်မိနေပြီတဲ့ဆိုတာမြို့ထဲကလူတွေကအမှန်တုံလို့ပြီးတော့မှန်ပါသေးတယ်ဘောလာဇနကကစပြီးတစ္ဆာဖောက်တဲ့ကိစ္စမဟုတ်ပါအမှန်ကအရိစ္ဆာဇနကဆိုတဲ့နောင်တော်ကစပြီးတစ္ဆာဖောက်တာဖြစ်တော့မြို့ထဲကနေပြီးတကားကပြည်ရဲ့ကောင်းတွေကလည်းပဲမြို့တော်နောင်တော်နှစ်ပါးမှာနောင်တော်ဖရာကတစ္ဆာဖောက်တာမြို့တော်အိရှိမင်းသားကတစ္ဆာဖောက်တာမဟုတ်ဘူးဒီတော့တို့မြို့တော်အိရှိမင်းသားချမ်း ခန့်စားမယ်ဆိုပြီးတော့မြို့ထဲကနေပြီးတော့ဒီစစ်ဘိုးလေးတချို့တချို့ကသင်္ဒီမြင့်လေးယထာလေးယူပြီးတော့ပေါ်လာဇနကပဲဝန်းမြို့သူမြို့သားတွေကလည်းဧကန်နာပေါ်လာဇနကစစ်နိုင်မှာပဲလို့ဆိုပြီးတော့မြို့ထဲကလူတွေကလည်းပေါ်လာဇနကအင်းရှင်မင်းသားရဲ့တတ်ထင်းပြည့်ပြည့်ဝင်ရတနေ့တဲ့တနေ့တနေ့တဲ့တနေ့ပေါ်လာဇနကကအင်းရှင်မင်းသားကအားတက်လာတဲ့အခါနောက်ဆုံးတော့ရာဇဂံပေးပါနဲ့ပေးတယ်လေ နာဘုဗေတုံးမာကံဝေရီဣဒာမိပနာဝေရိဟိသတ္တဝါမေတိခယုတ်တံဝါတို့တို့တောင်းနောက်မဲ့သာသုံးပိုက်တဲ့သူပြောတယ်အဟံလည်းကျွန်ုပ်ဒီပုဗ္ဗေရှိအခါတုံးကတုံးမာကံနောင်တော်ဖရာတို့ဤငါဝေရီရန်သူမဟုတ်ပါကျွန်ုပ်ဒီရှိတော့ကနောင်တော်ဤရန်သူမဟုတ်ပါဒီဣဒာမိပနာယခုအဖန်ခံရသည်ဒီမှနောက်ကလနိုင်ကား သုံးပါးကနောင်တော်တို့ဤဝေရီရံသူကြီးစင်စစ်သည်အမိဖြစ်ခဲ့ပါသည်။ဒါတပတ်မေင္ကအသတ္တဝါသီပြုကိုမူလီဒေတာပေးကြကုန်။ဝါသုမုံယုတ်တံစစ်ထိုးခြင်းကိုမူလီဒေတာပေးကြကုန်။အသာတကြီးပေးလို့ရင်ဖြစ်ပြုကိုပေးပါ။မပေးလို့လို့ရှိရင်ဆက်ပေးပါစစ်ထိုးကြလို့ ဒီလိုရာဇသံပေးလိုက်ခြင်းပဲအရိဒ္ဓဇနကကလည်းနောင်တော်ကြီးဆိုတော့ငင်းငဲကငင်းရတဲ့အတိုင်းအခုလည်းနိုင်နေဖြစ်နေနိုင်မဲ့ခြင်းပြီးတော့ပေါ်လာဇနကနဲ့စစ်ပြိုင်ပြီးတော့ထိုးမယ်ဆိုတဲ့ဤတန်ရက်ဖြင့်အခတိဝိမေဟိသိမိဘိယခေါင်းကြီးကိုခေါ်ပြီးတော့ဗတ္တိယုတ်တိဆရာပရာဇယောနာမနတ်သက်ကညာတုံဗတ္တိအခတိဝိမေဟိသိမိဘိယခေါင်းကြီးယုတ်တိစစ်ပွဲ၌ ရေရပရာဇယောနာမအောင်ရင်းရှုံရင်းဆိုတဲ့ဤနှစ်ချက်ကိုညာတုံဧကံဧကတိဉ္ဇဏယင်္ဂနာသက်ကမတ္တကောအခါတိဝိနေတိမြေခေါင်းကြီး
ဖြစ်ပွဲမှာသူရှုံးမယ်ငါနိုင်မယ်သူနိုင်မယ်ငါရှုံးမယ်ဆိုတဲ့ဒီအချက်ဧကံဧကမြည်တို့မှတိုင်းတိုင်းခြားခြားမသိနိုင်ဘူးနော်သစီမမအန္တရာယောဟောတိတွန်ကပံရခိယာတိသစီအကဲပြညမမငါဤမမငါအအန္တရာယောအသက်ဤအန္တရတိဟောတိရှင်ညာဒုံရှင်မဧကတိဝိမေတိမိယကံမြည်တိကပံဝိုင်းကြတိုက်ဝဲကိမ့်ပိုက်တန်းနေတည်နေတဲ့သတော်ကိုရခိယာတိတောင်းချောက်ရစ်ပါတတိနဲ့ဒီအချိန်မှာအခါတေဝိနေတိမိဖုရားကြီးကမိဖုရားကြီးကြားတိုက်ဝမ်းမှာအလောင်းတော်ကပဋိသင်္ဍေတည်နေတဲ့အခိုက်ဖြစ်တော့အရိဒ္ဓဇနကမိဖုရားကြီးကအကဲကြီးညစီပွဲမှာကျုပ်အေးမင်းမဆလို့ရှိရဲ့ရှင်မိဖုရားကြီးကိုကိုကိုတော့အဆုံးအချုပ်မခံနဲ့ကိုယ့်ရဲ့ကိုယ်ဝန်သားကိုစောင့်ထိန်ပြီးတော့ဉာဏ်ပညာရှိတယ်လို့လွတ်ရကျွရထွက်သွားလို့တတိပိတိညာစွာသောစိတ်ဓာတ်ကြီးခြံရံ၍မိတိလာတိရထွက်မိတိလာတိရထွက်ပြီးတော့ပောလဇနကနဲ့မိတော်နောင်တော်စစ်ပွဲခင်းကျင်းတဲ့အခါမှာမကြီးဆရာများရေးတာကတော့အရိဒ္ဓဇနကမင်းရဲ့ထင်းရုပ်ကြီးတာပေါ့အရိဒ္ဓဇနကမင်းကြီးကထွက်ကလေးကငေါင်းကြီးကနောက်ပြန်နေတဲ့ပုံမျိုးရေးဟုတ်လားဇနကရဲ့ရှင်ကတော့မူမမှန်တိုင်းကိုကြွားကြွားရရအင်းရှိမင်းသားရဲ့ရှင်ကဒါတဲ့ကတော့ရှင်ကြီးကနောက်ပြန်နေတော့မတို့ပါဘူးဒါနဲ့ဒီလိုဒီစစ်ပွဲမှာသူတို့ဒီရေးသားထားတဲ့ပုံအနေကြည့်ရတာကဟုတ်လားဇနကလွတ်လိုက်တဲ့လမ်းပြီးနောင်တော်အရိဒ္ဓဇနကမှန်တယ်လို့လမ်းချက်သိတယ်လို့ပဲဒီလိုပဲရှင်ကမဟုတ်ပါဘူးဒီအထကထာမှာဆိုထားတာကတော့အဲ့ဒီစစ်ပွဲမှာဟုတ်လားဇနကကညီတော်ဟုတ်လားဇနကအင်းရှိမင်းသားဤရောတာသူရဲ့ကောင်းတို့ဒီအရိဋ္ဌဇနကအရိဋ္ဌဇနကံအရိဋ္ဌဇနကမင်းတရားကိုဒီဝိတက်ခရံအသက်ကုန်ခန့်ခြင်းတို့ပါပေသုံးရောက်စေကြကုန်ပြီလို့ဘောလဇနကအင်ရှင်မင်းသားရဲ့စစ်ဘိုးတွေရဲ့ဓာန်ချက်လက်နဲ့သိလို့အရိဋ္ဌဇနကမင်းတရား၌ရာဆန်းတဲ့အကြောင်းပဲတရားရှိပါဒီတော့ညီတော်ပြစ်လိုက်တဲ့ဓာန်ချက်သိလို့မဟုတ်ဘူးဘောလဇနကမင်းသားရဲ့သူရဲ့ကောင်းများဘက်ကပြစ်လိုက်တဲ့လက်နဲ့ဘေးတန်းအသက်ခံရလို့အရိဒ္ဓဇနကမင်းကြီးရစစ်ပွဲမှာအသက်ဆုံးရှုံးလို့ရာဇာမတော်ပြည့်ရှင်မင်းကြီးကျင်၌ရာသံပြီတဲ့ဆိုတဲ့ဒီတည်စကားမျိုးသွန်တမောင်ချင်းပြန့်နှံ့သွားအုပ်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 နဲ့မြို့ဟာထိမ့်ရသိမ့်နိုင်ဒီလိုလှုပ်လှုပ်ရွရွဖြစ်တဲ့အချိန်မှာအရိဒ္ဓဇနကမင်းကြီးကမှားကြခဲ့တဲ့အတိုင်းအကဒေဝီမေတိမိဖုရားကြီးကနန်းတော်ထဲမှာအဖို့တန်နဲ့ညွေဒီသိမ့်ွေဗဒမြားတွေပလဲတွေဓာရီကိုတောင်းတပလေးတစ်ခုမှအောက်ဖက်ကထက်အဲ့ဒီအပေါ်ကမှနေပြီးတကားကဆံပြန်းကလေးများထက်အဲ့ဒီအပေါ်ကမှနေပြီးတော့အဝတ်စုပ်အဝတ်ဟောင်းကလေးများဖုံးမိမိကိုယ်တိုင်လည်းပဲငကောကအဲ့ကဒီမိသမီးပြားကြီးကအစွမ်းကပြက်အင်းမတန်မြင့်လွမ်းတဲ့အဝတ်ကစင်မြန်းပြီးတော့ချင်းရဲတဲ့မိမကြီးတယောက်ပုံပန်းတဲ့နန်းတော်ကခွန်းကယတနာတွေထည့်တဲ့တောင်းကလေးရွက်ပြီးတော့ဆင်းသွားဥတည်ရခြင်းနဲ့မြောက်တကားကထွက်ဘသူမှမိဖုရားကောင်းကြီးထွက်သွားပြီဆိုတာမသိလိုက်ဘူးတဲ့အင်မတန်ဉာဏ်ပညာရှိတဲ့ပါဏတ်တဲ့မဟာမာယာဒေဝီရဲ့အလောင်းမိဖုရားကောင်းကြီးဖြစ်ပါအဲ့ဒါနဲ့မြောက်တကားကထွက်ပြီးတော့သွားတော့လည်းပဲငငယ်တဲ့မဟာသွေးမဟာနွယ်ရှိတဲ့နန်းတဲ့မဟာသက်ကြီးကြရတဲ့အတွက်ဘယ်မှခကြီးထွက်ရတဲ့ပုဂ္ဂိုလ်မဟုတ်တော့အယက်ဒေသဘယ်မှလည်းမသွားကြသူဘာဖြင့်ဇနာတစ်ခုရှားဘူးဒါကတော့ကာလသံပါနဂရနာမအတိကာလသံပါနဂိုတိဆိုတာရှိတယ်လို့အဲ့ဒီလိုပဲဒီတိုင်းပြည်ကြီးရင်းနဲ့ပတ်သက်ရင်လည်းပဲသူသိတဲ့မိတ်ဆီလာကြီးကလွဲရင်ကာလသံပါနဂိုတိဆိုတာရှိတယ်လို့ဒါလောက်ပဲသူရှားဘူးတယ်အဲ့ဒီလိုရှားဘူးတဲ့အတွက်မိတ်ဆီလာကြီးမျိုးမြောက်တကားကထွက်ပြီးတော့ဇယတစ်ခုမှတိုင်းပြီးတော့ကာလသံပါနဂရံကမိကာနာမအတ္တိသွားကြလာကြတဲ့လူတွေကိုဘွန်တော်အမောင်းတို့အမိတို့ကာလသံပါနဂရံကာလသံပါနဂိုကြီးတို့ကမိကာနာမခကြီးသွားကြမယ်ပုဂ္ဂိုလ်တို့မိဒီအတ္တိရှိကြသလားကာလသံပါနဂိုကြီးသွားကြမယ်ပုဂ္ဂိုလ်တွေရှိသလားဓမ္မလည်းပဲကာလသံပါနဂိုကြီးသွားခြင်းလို့ဆိုတဲ့အဖို့ရှားနေတဲ့ပုံကမေ့နေမြန်ဒီလိုမင်းမြတ်နေတော့မှအထာကအထာက
အထူးစကားထိုးပြီးပဲလို့ခွန်လိုက်တယ်လို့ဆိုတော့ကုသိယံပဏ္ဏကနိဗ္ဗာန်တန်တော်နာယောဘသောဘပုရိသပါရမီမဟာတန်တော်နိဗ္ဗာန်တိပဏ္ဏအကြောင်းသူကအသာထိုအဲ့ဓာဒေဝီမဟေတိမိရေခေါင်းကြီးကုသိမိဝန်း၌နိဗ္ဗာန်တန်တော်ဖြစ်နေတဲ့ကိုဝန်သာဒီနာယောဘသောဘဖူးဖူးညာညာသာမန်လူတန်စားမဟုတ်ပါကြီးပုရိသပါရမီရှိဘူးရှိခြင်းအပ်သောပါရမီတော်ရှိသောမဟာသတ္တောဘုရားလောင်းသည်ကုသိဉ္စအက္ခဒေဝီမေတိမိရခောင်ကြီးရှားတိုင်းဝန်း၌နိဗ္ဗာန်တော်ဖြင့်နိဗ္ဗာန်တိဖြစ်ခဲ့လေသည်မိဖုရားကြီးရဲ့ဝန်းရှားတိုင်းမှာဂိမ့်ပိုက်သံသေးတည်နေတဲ့ပုဂ္ဂိုလ်ကရံဝါတံဝါဟုတ်ဟုတ်များများသာမန်လူတန်စားမဟုတ်ဘူးတဲ့ပါရမီတွေလှလာကြီးရှိခြင်းလို့ဒီဘဝမှာချင်းမင်းစီစဉ်သလာကြီးရပြီးတော့သလာကြီးတော်ထွက်တော်မူမဲ့ဖရာအလောင်းတော်ဖရာအလောင်းတော်တဲ့ဒန္တတိသေနာသက္ကတာဘဝနံကံပိတန္တသောဖရာအလောင်းဤဒီစီနောပါရမီရှိသောတကုအာနုဘောကြောင့်သက္ကန္တကြာမည်ဘဝနံပန္နုကလနာကြောက်ကြသည်တံကံပိတုံလုခဲ့သည်ဖရာအလောင်းရဲ့ပါရမီရှိသောအာနုဘောကြောင့်ကြာမည်ရဲ့ဘုံဘိတ်မံတုံလုခဲ့ဘာကြောင့်တုံးလှုပ်ပါလိမ့်လို့တရားမင်းကလွတ်ပြီးမျောပြီးရှိတဲ့အခါကျတော့ကုသိယံဣမိတ်သာကုသိယံနိဗ္ဗာန်တတောနယောဘသောဟာအတာကုသိယံနိဗ္ဗာန်တတောမဟာဘုံရောအတာတို့အဲ့ဓာဒေဝီမေတိမိရကံဤကုသိယံဝန်ကြတိုင်း၌နိဗ္ဗာန်တတောဖြစ်တဲ့တတဝါဒီမဟာပုံညော့ကြည့်တော်ဖုန်ရှိတဲ့ပုဂ္ဂိုလ်ပါပဲ။ဒီပြကောင်းကြီးရဲ့ကြာတိုင်းဝန်းကိဉ္ဉံတန်တိတည်နေတဲ့ပုဂ္ဂိုလ်ဟာဖုန်။ကြီးညာအင်မတန်ကြီးတဲ့အလောင်းတော်ဖရာဖြစ်တယ်မယားကံတုံဝတ္တတိ။မယားလာတိကံတုံသွားခြင်းလားဝတ္တတိသိမ့်လေ၏။ဒီတိုင်းလေးသူရှိလို့ရှင်းမတော်ဘူး။ငါကိုယ်တိုင်သွားမှသိမ့်မယ်။ဒီလိုအကြံစီဖြစ်ပြီးတော့သကြာမင်းကခရီးသွားအဖို့အိုရောင်ဆောင်။ယထာပေါင်းချုပ်ယထာပေါင်းချုပ်လို့ခေါ်တဲ့လုံးလုံးလေးလေးကစလုံးကြီးပါယထာဤတစ်ခုဖန်ဆင်းအဲ့ဒီအထက်မှာကဒင်းလေးညောင်ကောင်းလေးဆလာလေးခင်းပြီးတော့မှသူ့ကိုယ်တိုင်ကတော့ခကြီးသွားတဲ့ယထာမောင်းနဲ့အဖိုးကြီးအောင်ဆောင်ပြီးတော့မိစ္ဆိလာကျူးညိုတကဇေယျရဲ့အမိအပါမသွားပြီးတော့ကာလသံဘာနဂရံကမိကာနာမအတ္တိကာလသံဘာနဂရံကာလသံဘာနဂိုပြည်တို့ကမိကာနာမသွားလို့တဲ့ပုဂ္ဂိုလ်တို့ဒီအတ္တိရှိပါသလားသာသာသံပါဏကိုပြီးသွားခြင်းနဲ့ပုဂ္ဂိုလ်များရှိသလားရှိသလားနဲ့ဟဲ့ဩကျွေးကြောမင်းညာပြီးတော့ရယအနာယထာမောင်းသွားတဲ့အခါကျတော့အင်္ဂါဒေဝီမေတိမိရေခောင်းကြီးကအဟံတာတကမိတ်သာမိသာတာဥဖခင်အဟံကျွန်တော်မကြီးကမိတ်သာမိသာသာသံပါဏကိုပြီးသွားမလို့ပါတခြားကအသက်80 80ရွယ်ဖိုးကြီးအင်္ဂါဒေဝီမေတိမိရေခောင်းကြီးကအသက်40 45နှစ်အရွယ်အင်မတန်တင့်နေတဲ့အခိုက်ဒီတော့ဖခင်နဲ့သမီးလောက်အရွယ်ရှိတော့ဒါတဖခင်အဟံသမီးဒီကာလသံပါနေကရံကာလသံပါနေကိုပြီတော့ကမိတာမိသွားမလို့ပါဖခင်သမီးကာလသံပါနေကိုပြီသွားခြင်းလို့အဖို့ဆောင်နေပါလေလို့ဆိုတော့တရားမင်းကဒေနာဟီရောက်ကံပြေတော့ချနိတိဒအမအမခေသမီးဒေနာဟီတို့တပြိကဝါထိုးတို့ကာလသံပါနေကိုပြီခေသမီးသွားလို့တပတ်ဆိုလဲရောက်ကံယထာတ္တုအာရုံချတက်ရင်နိဗ္ဗိဒထိုင်တော်သမီးဒီလိုဆိုလို့ရှိရင်အဲ့ဒီယထာကြီးဘောတက်ပြီးတော့သမီးထိုင်လိုက်ခဲ့မိဖုရားကြီးကတည်းကပြောတယ်လေလို့ဆိုတော့ဒါတအဟံပရိပုဏ္ဏကတ္တာနတ္တကမယရောက်ကံပြီရူဟိတုပစ္စတောပစ္စတောကမိတ္တမိဣမိတ္တာပဏ္ဏမေပစ္စယဩကာသံဒေဟိဒါတဥဖခင်အဟံသမီးဒီပရိပုဏ္ဏကပညံ့ကျက်သောကိုယ်ဝန်ရှိသူဖြစ်ပါလေ၏။နမယတကားရောက်ကံပြိသမီတုံမယသမီးဒီရောက်ကံဖခင်ရဲ့ယထာတ္တသို့အပြိသူဟိတုံတက်ရောက်ခြင်းလာနသက်ကမတတ်နိုင်ပါ။ခန္ဓာကိုယ်မပေါ့ပါ။မအားတဲ့အတွက်အဖေရဲ့ယထာဘောကိုသမီးပဲလို့နည်းနည်းမှမတတ်နိုင်ဘူး။ပိသံတော်ပိသံတော်ကမိတ္တမိယထာရဲ့နောက်ကနေပြီးတကားလားမျက်ခြေမပြောင်းနောက်ကပဲလိုက်ကြရစေ။ပဏာအထုစကားတောင်းပန်ပြောကြလို့ဒါကတော့ဣမိတ်တာပစ္စယဤကျွန်တော်မှ
อีตมี้แห่งก้องบ่มาบาได้ชินน้องกะเลอีอั่วอ๋อกาตันติ่นไล่ผู้หยังอ่อนโกเดหิไปบาลอนอกกะเวตะชี้ๆเนี่ยชินน้องเปี่ยวไล่เข้าบ่มั้ยอะทุจังมันตะกะเปียวจาจินน่ะก็ตมี้แห่งอะกูก้องบ่มาบาได้ดิชินน้องกะเลโกพะกิ่งแห่งยะถาบ่มาติ่นกุ่นขึ้นไปบาลุอีโลเปียวไล่ตะจากะเป็นเนี่ยเปลี่ยนเปียวได้เลยสู้တော့อัมมะกิ่งเวเดติ อัมมะตะมีกิ่งเวเดติเบเนเปียวไล่ตาโดตะมีเบเนเปียวไล่ตาโดยอกกังปาสีตุงกานะนะตมะโทนามะมะยาตะรีโสนัตติยอกกังยะถาโกปาสีตุงมังหิงงาสานะนะตมะโทนามะติญญ์จ้องจินจ้องอินเนจีสงนะตุมีดีมะยางานะตะรีโสตุโสตุดีนัตติอีโลกะเวตะลูญะมะชิเจยะถาโก ငင်းငင်းညောင်းညောင်းနဲ့မောင်းနေဖို့ရန်စောင့်အားရှိတဲ့သွားနိုင်တဲ့ပုဂ္ဂိုလ်ဆိုတာသမီးအဖေနဲ့တူတဲ့လူသဘူမှာတလူမှာမရှိဘူးတွန်းမှာစိန်တည်းစွန်းတင်စေသမီးဒီမှာစိန်တည်းဆွေရလေးပါးအကြံများရေးမနေနဲ့အာရုံချရထားဖို့တည်းနေဒီတာစိတ်ချလက်ချလိုက်ပါခဲ့ပြီလို့ပြောဥမ္မတံရထားမောင်းကြွန့်ခြင်းနဲ့ဘာမှသမီးမဖြစ်စေရဘူး သမီးယထာဘောတက်ပြီးတော့ထိုင်ပြီးတော့အီအီဆန်းရလာသမီးလိုက်ခဲဆိုတော့တာတာတာဒူးတဲ့တာတာဖခင်တာဒူးကောင်းပါပြီကောင်းပါပြီဖခင်ဆိုပြီးတော့မိဖုရားကြီးကယထာဘောတက်မဲ့အလုတ်တရားမင်းကမိမိရဲ့တဘုရင်မဟာဗထဝီမြေကြီးကိုလေနဲ့မရေအကြီးကိုခူးခူးမှုတ်ပြီးတကလားဖောင်းကြွာလာစေတဲ့ကဲ့သို့ มหาปัจจวินีอิจิโลพ้องจั่วลาดิยะถาเยอมีเนี่ยตะคันละตั้วสิมีพระญาติอ่ะอาตางะเลหุล่ะยะถาบ่ติมะล้วยถ่ายละยုံนี่เว้ยอะติ่งสิยะถาบ่ถ่ายนี่เนี่ยอาตางจ้ะแล้วตะมีไอ้ดิมาไอ้ยากระเด็งหยองก้องนี่บาเดตะมีไอ้ชินญ์ซะถ่ายญ์ตาตาตะมีไอ้ดิไล่สู้พี่แล้วเปี่ยวพี่แล้วตะจ้ากะยะถาหมอก ยถาโพยกดีเนี่ยตะไจเนี่ยมีเดียขอมนี่ก็เลยตีได้ยังเทวดาบวชตะดิยังอีตัวอาภิลุสินสิมะหุเทวดานัตตะจาดิบวชตะดิขึ้นไปเล่มเณงะแกทีนี้ลุตะจาขึ้นสินนัตขึ้นสินลูยังซ้องปี้ดอลาดาขึ้นเล่มเณลุอะแกขะมีติขึ้นปี้ดอมีเดียขอมนี่เดียขอมนี่อ่ะดีเฉยมาถ่าวาตียะยะนัตไนขึ้นดออิยะเนี่ยตุ้ยทีปี้ดอชันชันดาดาตะคาเดอิอีปี้ไล่มา จาไดวันเนี่ยก็ชื่อแหละอล้องเนาะเยพงกังอชิงกบ้าจ้ะเมรวาชันชันตาตาเนี่ยยูธนา30ขี้โกตมหุขึ้นขึ้นตะจามิมองนึงเยยะยูธนา30ยกได้อาคาจ้ะတော့มิตรตะคู่ด้วยด้วยอาคาจ้ะတော့มาตะจามิงก็ยถะยะพี่တော့อัมมะออตริตวะนริยังนายิตวะอุฏฐิตะเกตาตะกะยุคังอาทิตังนิวาติหิอัมมะตมีถะอง อดีมาเนี่ยตะคู่ยောက်ไปช่องตะคู่ช่องตะคู่ช่องมายีสนญาติตะต้นๆซีเน่ได้ช่องนริยังช่องเน่สู่ออตริตวะเสออตระหิยีมะเน่บ่าวตะมีเสร็จชิ้นไล่บาออตริตวะเสซิ้นดีตะกาละนริยังอัมมะเจตะมีออตริตวะยะถามะเสซิ้นเยนริยังมีอะต้นไล่นายิตวะนายาหิยีชูไล่บานายิตวะยีชูปีตะกาละ อุบีตะเกตะมีเยไอ้ยาก้องเนี่ยไหนตาตะกะอยู่กันอวดอสงนี้อัตถิที่ตันโทอวดอสงโหนี่ว่าเตหิวะไล่ปาตะมีเยอวดเจกะห้องเนี่ยนี่တော့ตะมีหอดิช่องเนี่ยมาอยู่ชูอุบีเนี่ยแท้ที่ช่องเนี่ยมาไปอยู่ชูอุบีเนี่ยผู้อะนี่มาอยู่หมูชูปี้ๆโซดตะมีไอ้แท้ไอ้ยากระเด็งหยองซ้องเนี่ยก้องเนี่ยมาอวดส่งตะส่งขึ้นแห่นับวะส่งเนาะตะมีบ่ลายอ่ะอิมตันนูเนี่ยแห่อวดดีตาดีโห เยนะลุบๆพี่တော့สั่นเพชรแค่ไอ้นี่ตะมี้ยะกองนี่มาရှိတယ်วัดสงอะติกโกตะมี้วะทินวัดสินพี่ๆโซโลชีอันดอยောက်เวยะถาเยตนะกุฏะบัตตังทะมิ้นดุกนี่แหละเวอัตถิชีกันโทตะมิ้นดุกโกบงซาอยู่ชีตะมี้ซาเลยรอลูกติกะนี่พี่တော့ตะจ้ากะยะถายะไปตะมี้ยะถาบอกว่าชินโอ้ขี้ปั่นเนาะเนชิเลยตั้วยะเมขี้กะชีเตะดีတော့หอดิช่องเน ยิ่งเนี่ยแท้มาไม่แน่บาผู้ควยยิ้มขึ้นพี่แล้วชูไล่ป่ะยิ้มชูพี่เห็นตะมี้ไอ้แต่ตะเรงหยองก้องกูก้องกินน่ะชื่อแต่วะแลอะซงเนี่ยตะมี้บ่ไหลอวดห้องนี้ซึมขึ้นไล่
အဲ့ဒီယထာထဲမှာပဲအဖေသမင်းတို့ယူတာယူလာတာရှိတယ်အဲ့ဒါသမီးစတော့သူပြောတဲ့အတိုင်းရှင်းပြီးတော့ချောင်းနဲ့ရေချိုးရေမှုချိုးပြီးတော့ငကြားပြီးတဲ့ဝက်လက်ဆုံးဖို့ဒီဒီဆိုတော့ငကြားကျွေးတဲ့သမင်းတို့ထဲကသမင်းနဲ့စားသင်ရသားတော့မဟုတ်ဘူးဆိုတာဒီနေရာမှာအင်မတန်သိတာတော့ရပြီးတော့အတန်လေးကြီးညောင်းတော့ဆောင်ပြီးတော့နေဒီဒီဆိုတော့ငကြားကယထာနှင်းများနောက်ယူဇနာ30နှင်းဘာမှဂျုံဂျုံချင်းချင်းမရှိဘူးပေါ့နော်တရားကိုယ်တိုင်မောင်းနေတာဖြစ်တော့အင်မတန်ငင်းငင်းသားသားနဲ့ယူဇနာ30ခရီးကိုညနေရမ်းကြတော့ရောက်ကာလစံပါနဂိုကြီးကမြို့ဦးတွေမြို့ရိုးတွေပြဦးတွေကိုကဆန်းလန်းကမြင်မြင်ပဲဒါတကျိန်းနာမနဂရမေတံဒီကြတော့မိဖုရားကြီးကအိယာကနိုးလို့လှမ်းရောကြည့်လိုက်တော့ကာလစံပါနဂိုကြီးကမြို့ရိုးတွေပြဦးတွေကဆန်းလန်းကမည်ဒီမြင်တဲ့အခါကျတော့တန်တဖခင်အေတန်နဂရံဤယခုရှိကမြင်ရတဲ့မြို့ဒီကျိန်းနာမနဂရံပဲမြင်ရှိတဲ့မြို့နီးလို့အဖေဟောလို့ရှိကမြင်ရတဲ့မြို့ဟာဘာမြို့လဲကာလစံပါနဂရံအမ္မခြေသမီးကာလစံပါနဂရံသမီးပြောတဲ့ကာလစံပါနဂုံမြို့ပဲသမီးပြောတဲ့ကာလစံပါနဂုံမြို့ဆိုတာအဲ့ဒါပေါ့သမီးရဲ့လို့ပြောသာတကိမ္မတိတိသာတဖခင်ကိမ္မတိတိဘယ်နဲ့ပြောလိုက်တာလဲအဖေဘယ်နဲ့ပြောလိုက်တာလဲနန်းတို့ကာလစံပါနဂရံအမဂန္ဓကရတော်ကာလစံပါနဂရံသတ္တိယောသနာမထကေဟောတိအမဂန္ဓကရတော်သမီးတို့ရဲ့နေရာမိသီလာမြို့မှာကာလစံပါနဂရံကာလစံပါနဂုံမြို့ဒီသတ္တိယောသနာမထကေယူဇနာ60ရဲ့အထက်၌အဟောသိနာလို့ရှိသည်မဟုတ်ပါလောအဖေဘယ်နဲ့ပြောလိုက်တာလဲသမီးတို့နေတဲ့မိထီလာကြီးမှဒီကာလစံပါနဂိုကြီးဆိုတာယူဇနာ60ရဲ့အထက်မှာရှိတယ်မဟုတ်ဘူးလားလို့ဆိုတော့ဧဝံအမ္မအမ္မခြေသမီးဧဝံအေးသမီးပြောတဲ့အတိုင်းယူဇနာ60အထက်မှာရှိတာမှန်တယ်အဟံပါဏာဥစုမေကံသာနာမိအဟံပါဏာငါဖခင်ကတော့ဥစုမေကံယထသွားဖို့ရန်ဆုံးမတဲ့လံကိုသာနာမိသိတယ်ဤမနဲ့သမီးပြောတဲ့အတိုင်းကာလသံပါနဂိုကြီးဆိုတာမိသီလာကြီးကခကြီးယူဇနာ60ရဲ့အထက်မှာရှိတာတော့မမရဲ့ဒါပေမဲ့အဖေကယထာလန်းကိုဖြောင်းပြောင်းတန်းတန်းသွားတဲ့လမ်းကိုအဖေကသိတယ်သမီးရေဒါကြောင့်ညံ့ညံ့ကြီးရောက်လာတာလို့ပြောရောပြီးတော့တဖြည်းဖြည်းသာမောင်းနေလားလို့ကာလသံပါနဂိုကြီးတောင်းတကားပါလေရောက်ပြီရောတရားမင်းကပါပြောတယ်တရားဖို့ဦးကအမအမာကံကံမောကုရတော်အတ္တိအမသမီးအမကံကားတို့ကမောရွာကတော့ပုရတော်ဟိုရှင်နာမအတ္တိရှိသေး၏သမီးအဖေတို့ရဲ့ရွာကဟောဒီမြို့ကျော်ပြီးတော့ဟိုရှင်နာသွားရလိမ့်ဦးမယ်ဟိုရှင်နာကျမှာအဖေတို့ရဲ့ရွာကိုရောက်မယ်ဂုဏနဂရံပဝိတာဟိသမီးဟောဒီတကားကနေပြီးတော့ရဲရဲတင်းတင်းမြို့ထဲဝင်သွားလို့ပြောပြောပြီးတော့ဒီနာမယထာကမိဖုရားကြီးရှင်စေချမ်းချမ်းသာသာပေါ့နော်ဒီအတက်တုံးကလို့ချမ်းချမ်းသာသာပဲမတင်မပန်းပဲနဲ့မိဖုရားကြီးကိုအဲ့ဒီဇေယျပေါ်မှာမြို့တကားတောင်တကားကဇေယျပေါ်မှာထားပြီးတော့မိမိရွာသွားတဲ့ပုံပန်းတဲ့တရားမင်းကအနည်းငယ်များယထာမောင့်သွားမိဖုရားကြီးမမြင်တော့တဲ့နေရာကြတော့တကုတ်အိဒီပါကွယ်ပြီးတော့တရားမင်းဒါဝိရဏနာသူပြန်သွားမိဖုရားကြီးဒီမြို့ထဲဝင်ဖို့ရန်အတွက်အသိလည်းမရှိမျက်စိတငယ်နဲ့တယောက်တည်းဒီဇေယျပေါ်မှာနေတော့ကာလသံပါနဂိုကြီးကကျောင်းသား900လူလင်ပေါင်း900ကိုဝေဒဗေဒင်သုံးပုံနဲ့အလုံးစုံသောအတ္တများကိုသင်ကြားပြသပေးတဲ့အယတ်ဒီသာဆယ်မျက်နှာချင်းညာသင်ကြားတဲ့ပါမောက္ခဆရာကြီးကျောင်းသားတွေနဲ့အတူတူမြင်ကမြင်ရေချိုးမဲ့ဆိုပြီးတော့ကာလကာလသံပါနဂိုကြီးမြို့တော်တောင်တကားကထွက်ကျောင်းသားတွေနဲ့ထွက်ဇေယျပေါ်လှမ်းပြီးကြည့်လိုက်တဲ့အခါကျတော့အဲ့ကဒေဝီမေတိမိဖုရားကြီးတရားဟုတ်တယ်ခိုင်းနေတာကိုလှမ်းမြင်တော့သူ့တပည့်ကျောင်းသားတွေမင်းတို့ဒီနားမှာခဏနေရစ်ခဲ့ဦးဇေယျမြင်တာကလေးဟုတ်လားဝယံတာလေးအစွန်းပါမောက္ခပုံနာဆရာကြီးဝန်သွားပြီးတော့မိဖုရားကြီးကိုမြင်းလင်နဲ့ဝန်ဝင်လာရှိတဲ့ဖရာအလောင်းရဲ့ဖုံးဧသောအာနုဘောကြောင့်မိဖုရားကြီးအပေါ်မှာနှမရင်းနှမငယ်ကဲ့သို့
ချစ်ခင်တဲ့စိတ်တွေမေတ္တာတိနေဟတွေတရရိပ်ပွားပြီးတော့ဘဂိနိကတ္တရနဂရဝါတိကတုံဘဂိနိနမလေးကျွန်းသင်ဤကတ္တရနဂရဝါတိကဘယ်မြို့တော်မြို့၌နေသူပါနီနမရဲ့ဟောလာညီမရဲ့ညီမဟာဘယ်မြို့ကသူတို့ဘယ်မြို့မှာနေတုံးလို့မေတ္တာစီဆန်းတဲ့စကားဖြင့်မေးမြန်းလိုက်မိတိလာယံဝရိဒ္ဓသနံဝရိဒ္ဓသနကရိညောအကအကဒေဝိမိသာဒဥပကင်အဟံကျွန်တော်မသည်မိတိလာယံမိတိလာပြေယံအရိဒ္ဓသနကရိညောအရိဒ္ဓသနကမိနိယကြီးဤအကဒေဝိတောင်းညာတင့်သာမိနိယကြီးဒီအမိဖြစ်ပါလေ၏ရွယ်အချင်းပုံသားကြီးကဟာခင်းလို့ခေါ်တော့တဲ့အရွယ်လည်းကြီးပါလေဒီက40 40ကျော်လောက်မိဖုရားကြီးကရှိတော့ဟုတ်ကဲ့ညီမမိသီလာကြီးကအရိထသနကမင်းကြီးကြီးရဲ့အခါတိဝီမေသီမိတဲ့ကောင်ကြီးပါပဲကမ္မအမ္မဣဒါကတ္တမအာဂတတိအမ္မသမီးဣဒါဤအရတ်တို့ကတ္တမပဲကြောင့်အာဂတလာရောက်ဒီအတိဖြစ်သည်နီမလီအခါတိဝီမေသီမိကြီးကြီးဖြစ်ပါလေပါသည်လို့ဒီကာလသံတန်တကိုဆိုတဲ့မြုပ်ငယ်ကလေးကိုအရှင်မိဘကောင်ကြီးလာရတော့လို့မင်းသာတဘောလာဇနကိနရာဇာမာရိတောသာတဖခင်ဘောလာဇနကိနဘောလာဇနကခွန်ညာအင်ရှင်မင်းသားကရာဇာရိဒ္ဓဇနကမိနီယကိုမာရိတောသတ်စီအတ္တိဘောလာဇနကညီတော်အင်ရှင်မင်းသားကနောက်တော့ဖြစ်တဲ့အရိဒ္ဓဇနကမိနီယကိုသူရင်းမတော်ရင်းနဲ့သတ်စီတဲ့စစ်ပွဲမှာပေါ့အတံဒီတာကသနုရခိသမိတိအာဂတာအခသို့တို့အရိဒ္ဓသနကမင်းကြီးစစ်ပွဲမှာကြဆုံးသောကာလနဲ့အဟံငါဒီဒီတာကြောက်လန့်နေရှိတဲ့ကသနာကိုကြားတိုက်ဝန်းကရှိတဲ့သားကိုနုရခိသမိမပြည့်စည်အောင်လားစောင့်ရှောက်ပြန်ဣတိဤတို့ကြံ၍ဣဒ္ဓဣရယတို့အာဂတာလာသည်အမိဖြစ်ပါလေ၏လို့ဒီလိုပြောအာမအာတိပနာတိကိမသမိန်ကိုသိညာတကောအဋ္ဌိပန္နတိဣဒါကောစီညာတကောအမ္မဣဒတိကောစီညာတကောအဋ္ဌိအမ္မသမီးဣဒဤကာလသံပန္နကိုပြီး၌ဒေသမီးဤကောစီတစုံတယောက်သောညာတကောဆွေမျိုးချင်းချာသည့်အဋ္ဌိရှိသလောသမီးဒီလိုဆိုရဲ့ဤသံပန္နကိုပြီးမှသမီးနဲ့ဆွေမျိုးချင်းချာတူတယောက်များရှိသလားလို့မေးနတ်တိဒါဒမရှိပါဘူးဖခင်မရှိပါဘူးအဖေလို့ဒီလိုပြောအနိလုံပြောလိုက်တဲ့အခါကျတော့ဒေနာဟိမာစိန်တိဒေနာဟိတို့တပြည့်ကမာစိန်တိထွေရ၄ပါးအကြံများအာမငယ်နဲ့အဟံဥဒိဋ္ဌာပြာမနောမာသလောတိသာပါမောကအာစရိယောအဟံငါဒီဥဒိဋ္ဌာပြာမနောမဟာသာလောများသောဥစ္စာနည်းရှိသောဒီသာပါမောကအာစရိယောအယတိသာကြီးများခြင်းချာပါမောကဆရာကြီးတပါးဖြစ်ပြီးသောဥဒိဋ္ဌာပြာမနောအမျိုးအနွယ်စမြင့်မြတ်သောပုံနာတရားဖြစ်ပါလေသည်အဟံတံဗတိနိဌာနေသပိတဝါပတိသကိတာမိအဟံလာတိတံသင်ဖြစ်သမီးကိုဗတိနိဌာနေမိမငယ်နှမငယ်အရာ၌သပိတဝါထား၍ပတိသကိတာမိပြုစုလုံကျွေးပါအာဒွန်ပနဗာတိကာတိမံဝတဝါပါရေတုဒေတဝါပရိဒေဝပနအထုစကားငါပြောချလိုတာကတော့တွင်သင်သည်ပါတိကမောင်ကြီးဣတိဤတို့မင်္ဂကိုဝတ္တဝါခေါ်ဆို၍ပါတိသူငါခြေတို့၌ကဟိတဝါဖက်ပြီးတော့ပရိဒေဝငိုကြွေးတော်ဘာမှမပူပန်းနဲ့ဆွေရလေးပါအကျမ်းများပြီးကြောက်အားတွေပုံမနေနဲ့ကျွန်ုပ်ဟာဒီကာလသံပါဏကိုပြီးမှအင်မတန်ဆင်းရှားတဲ့ပါမောက္ခဆရာကြီးလေးဖြစ်တဲ့ဇီဝဥစ္စာလေးအင်မတန်များပြပါတယ်ကျွန်ုပ်ဒီရှင်မိဖေရခာမိကောညီမငယ်အရာနှမငယ်အရာမှာထားပြီးတော့မွေးကြွေးပါမယ်ဒါပေမဲ့တခုအကြံပေးခြင်းနဲ့ဘယ်နဲ့လဲမိဖေရကြီးကမောင်ကြီးနဲ့ကွဲနေတာကြာပြီလို့မောင်ကြီးမောင်ကြီးဟူ၍ခေါ်ဆိုပြီးတဲ့ကာလကျုပ်ခြေတော့ကိုပြန်ဆက်ပြီးတော့ငိုစမ်းပါတဲ့ဒါမှသူအားလုံးကမောင်နှမတွေ့တဲ့ပုံပေါ်ရမှာပြောတဲ့အတိုင်းမိဖေရကြီးကဒီသာသမောက္ခပုံနာဆရာကြီးရဲ့ခြေတော်ကဖဲ့ပြီးတကားလားမောင်ကြီးမောင်ကြီးနဲ့ဖဲ့ဩကျွေးကျော်မြည်တမ်းငိုကျွေးမြည်တမ်းတော့ပုံနာကြီးကလည်းပဲဒါကြတဲ့အင်မတန်ကွဲကွာတာကြားနေတဲ့နှမငယ်တွေ့ရတယ်အင်းနဲ့ပုံနာကြီးကလည်းငိုနေရောက်ပေါ်လေရိုက်လူငိုနေကြ
那个人都有你要我当家的你们那个记得讲哪里了你先问了。跟这阿斯利亚和这阿斯利亚是阿姨这真是阿姨呢。哎呀一阿姨的米的跟我的白露多少把的你是阿姨是阿姨是阿姨呢这阿姨的米呢白露对你多少都多少。妈妈看是阿姨的跟你差不给你没一个。阿杜嘎嘎的那么没有为那啥的。ये ता ई कने मा दी मे गा ई कने छा बगी नी नी मा ngae gale di तू आ क्वे गा ये नी मा ngae gale क्वे नमा ngae le नमा अथ्वे le अदुका का ले नमा ई अमी ई नी छी दो अका का ला दों गा मया गा ने विना क्वे क्वन ये त्वा दी जादा छि खै जे दी हो लों गे दे हला 15 नि ला 16 नि ला गले को गा गा नमा ने गा क्वे पी दो त्वा दा अनि 15 नि 16 नि जा दी सो वा जो दी लो ब्यो लाई मे ကဘေဒီကအံပေးတဲ့တဝပဂိနေဒိဋ္ဌကာလတော်ပထာယမာစိန်ဒိဋ္ဌအာသရိယအာသရိယဆရာကြီးတဝပဂိနေဆရာကြီးရဲ့နှမငယ်ဘုဒိဋ္ဌကာလတော်တွေ့မြင်ရတော့အချိန်မှစ၍မာစိန်ဒိဋ္ဌထွေရာလေးပါအကြံများကြီးမနေပါနဲ့အိန္ဒာတခါတည်းခေါ်ခဲ့ပါတော့ဘာမှအားလည်းမငယ်ပါနဲ့အကြံလေးထွေရာလေးပါများမနေပါနဲ့ဆရာကြီးလို့ဆိုတော့ကန့်တာပြင်ကောင်းဘူးအိမ်သွားပြီးတော့ယထာပေါင်းကြယထာပေါင်းယုတ်ဆိုတာလုံလဲတဲ့ယထာကြီးပေါ့။အဲဒီပဲတို့အိမ်သွားပြီးတော့ယထာပေါင်းယုတ်ယူခဲ့သားဆရာကြီးရှိတဲ့။ဒါကြတဲ့လုံလဲလဲယထာကြီး။ရောက်ပြီဆိုတော့မှကိုင်ငါနှမ။ဟောဒီယထာပေါင်းယုတ်ထဲတဲ့တိပီပြီးတင်းပြီးတောင်းလေးရောပေါ့။ရှင်းတောင်းလေးရောအကုန်တင်းပြီဆိုတဲ့အခါဆရာကြီးကပါပြောယထာမလွတ်သေးဘူး။သာတာဝေကန္တဝါဇာမဏိယာမမကဏိဌာပကိနိဘာဝံကတိတဝါသဗ္ဗကိစ္ဆာနိကာတုံဝတိထာသာတာအမောင်တို့ဟောအမောင်တို့ဒီကန္တဝါကိစ္ဆတာသွားကြပါတပည့်တို့တပည့်တို့အရင်သွားနေမှာကန္တဝါသွားပြီးရယာမဏိယာအိတ်ရှင်ဘုံကြီးမှကြီးအားမမငါဤပကိကဏိဌာပကိနိဘာဝံနမငယ်ဤအဖြစ်ကိုကတိတဝါကတိဌာပြောဆိုထားနေကြပါမောင်တို့သွားနေကြကွယ်သွားပြီးတော့အရင်ဥသာအိမ်မှာရှိတဲ့ဆရာပုံလေးမှကြီးကိုငါနမငယ်လေးတွေ့လာတဲ့အကြောင်းကျွတ်တင်ပြီးတော့မောင်တို့ပြောထားကြကတိတဝါပြောဆိုပြီးသကာလသဗ္ဗကိစ္ဆာနိပြုဝဲကိစ္စဥက္ကုံအလုံးစုံတို့ကိုကာတုံပြုခြင်းကဝတိစ္စပြောနေကြပါအိမ်မှာပြင်ဆရာဆင်းဆရာသမင်းချက်ဆရာကစအစကရာရာပြုဝဲကိစ္စဝါဝတို့ကိုပြုထားကိုရန်အတွက်မောင်တို့ပြောထားနေကြပါဆိုပြီးတော့အထောက်တော်ကြောင့်လားဆရာတော်ပြောလိုက်ပါကြဟိုကြပြောတော့ဆရာတော်ကြီးဆရာကြီးရဲ့အနှစ်20ကကင်းကွာနေတဲ့နှမငယ်တရားဟောဒီမြို့တကားမှာတွေ့လာလို့အခုယထာပေါင်းကျုံနဲ့တင်းပြီးတော့ထွက်လိုက်တယ်ဆရာကြီးကမှားလိုက်တယ်ငါကလည်းပြုစုပြီးတော့နေရာထိုင်ခင်းပေးပြီးတော့အဲခန်းကျွေးမွေးချမ်းချမ်းသာသာထားလိုက်ပါတဲ့ဟုတ်လားဆိုပြီးတော့ပုံလေးမကြီးကအင်္ဂါရှိတဲ့ဆရာတော်ကြီးကနေရာထိုင်ခင်းပြင်းငါကလည်းကြာကြာနာနာဖြီးကျိုပြီးတော့ဒီပြေခောင်းကြီးကိုပါလေတရွတ်တရနေရာထိုင်ခင်းများပြေးပြီးတော့ရေမိုးဟုတ်လားတိုက်လို့ပြေးလို့ရွေးလို့အပန့်ပြေးပြီဆိုတော့မှအကန့်အိယာမှချမ်းချမ်းသာသာအိပ်လိုက်ပါဦးခကြီးယူသလာဝေးကွာတဲ့အရကလာရတာခကြီးပန်းနွမ်းလာပြီဆိုပြီးတော့အိပ်ခိုင်းချမ်းချမ်းသာအဲ့တန်းဒီဒိသာပါမောက်ခဆရာကြီးကလည်းပဲဂိင္ကာမြက်ကရေချိုးပြီးတော့ပြန်လာတဲ့အခါကျတော့နေဝန်ဖြိုးရသမင်းစားချိန်ကြလို့သမင်းပွဲဆရာတော်ကြီးနဲ့ပုံဒီဆရာကြီးနဲ့ဆိုင်ရရင်လည်းပဲဆိုင်ရရင်ပဲမမပတိနေဘက်ကောတထာအိုးငါနှမလေးခေါ်လိုက်ပါအုံးသမင်းအတူတူလက်ဆုံးစားရအောင်ဆိုပြီးတော့အဲ့ဒီမိဒီအကောင်ကြီးကိုတဝိုင်းနဲ့ဆိုင်အေးဒီနေ့မောင်နှမနှမသုံးယောက်ဆိုကြပါလို့နေစဉ်နေစဉ်စားလို့အချိန်ကာလတော်တော်များများနဲ့အခါကြတော့သာပရိပုဏ္ဏကပ္ပသူဝနာဝနံဗုဒ္ဓံဝိသာယိသာထုံးမိပြကောင်းကြီးသည်ပရိပုဏ္ဏကပ္ပပြည်စုံချင်းကျက်သောကိုဝန်သာရှိသည်ဖြစ်ရကားသူဝနာဝနံတနေ့မတော့ရွှေရောင်အစဉ်ဝါဝန်သောအစဉ်ရှိတော့ဗုဒ္ဓံသာတော်ကိုဝိသာယိဖွားမြင်ခဲ့လေသည်တနေ့တော့ကိုလာလွန်ရောက်ဆယ်လရောက်တဲ့အခါကျတော့ရွှေအစဉ်ဝါဝန်တဲ့အတွေ့အကြုံရှိတဲ့သာတော်လေးဖွားဖွားတယ်ဆိုရင်ပဲဓိသာပါမောက္ခဆရာကြီးကတော့သိပြီလားဩသူခမဲတော်ကအဋ္ဌသနကတဲ့သူရဲ့ဘိုးတော်ကမဟာသနကတဲ့ဒီတော့ဒီကလေးကိုဘိုးတော်ရဲ့နာမည်ဘိုးတော်ရဲ့အမွေအနှစ်တဲ့မဟာသနကဆိုတဲ့နာမည်ပေးမှပဲဆရာကြီးကမြင်လိုက်တာ
အဲ့ဒီလိုစဉ်းစားပြီးတော့အသာတို့ဖရာလောင်းတို့သာမဟာဇနကကုမာရောဒီမဟာဇနကမင်းသားဟု၏ယကသံတကံရဲ့အမွေအနှစ်ဥစ္စာဖြစ်တော့နာမမီကိုအတာတိမိခေါ်ပေးခဲ့သည်။ဟောကတဲ့ကဟုတ်လားဗမျိုးဘုသူဆိုတဲ့အတိုင်းအဖို့ဤသူမိရှိလာပြီးကြီးကိုစိုးဥတော်မူမဲ့အတိတ်နမိတ်ကကောက်ပြီးတကလားမဟာဇနကမင်းသားလို့အဖို့ရဲ့နာမည်တခါလေးယူပြီးမဲ့တာအဲ့ဒီလိုမဲ့လို့မဟာဇနကအလောင်းတော်မင်းသားအယူရကလေးနည်းနည်းမြောက်ရောက်လာတဲ့ကာလကြာပြီ10နှစ်12နှစ်ဆိုပါလို့ကစားနဲ့အယွယ်လူမမဲအချိန်ရောက်ကြောက်လာတဲ့အခါကျတော့တခြားကလေးတွေနဲ့ကစားပြီရတဲ့ရွာထဲမှာဆိုတာကတော့ဒီရံစကအင်မတန်များတာကိုကတရားနေပြီမဲ့ဟိုတစ်ဖက်ကမတရားတော့တော်တော်ကြတော့ရံဖြစ်ရံဖြစ်ပြီးဆိုလို့ရှိရင်ဒီဖရာအောင်ဇနကမဟာဇနကမင်းသားကအမျိုးကလည်းအတ္တမင်းသားခတ္တိယမျိုးဘာမှအနွယ်စမရောချက်တဲ့အတ္တမင်းသားခတ္တိယမျိုးလည်းဖြစ်အင်္ဂလကလည်းကောင်းမင်းမင်္ဂလာကြီးကလေးတွေကိုဆိုရင်ပိုင်ပိုင်နိုင်နိုင်ကိုင်းပြီးတကားလားထိုးရံဖြစ်တယ်ဆိုရင်သူ့ကိုဘသူမှဒီမဟာဇနကမင်းသားကိုဘသူမှနိုင်အောင်မထိုးနိုင်ငိုပြီးကလေးတွေကငိုပြီးဆိုလို့ရှိရင်သူ့ကလေးမိဘတွေကကိနဗန္ဓတို့ကလေးလက်တီးနဲ့ထိုးတာမတူတော့ဟဲ့လူမေးတဲ့အခါကျတော့ကလေးတွေကဝိဓဝါပုတ်တင်နာဟောမဟုတ်ဆိုးမသားကကျွန်တော်တို့ကိုလက်တီးနဲ့ထိုးကြပါလို့ကလေးတွေကငိုကြီးချက်မှန်နဲ့မိဘကတညာသူတို့သားတွေငိုတော့ဟာဒုသားလက်တိနဲ့ထိုးတာဘယ်လိုလုံးဟောမုတ်ဆိုးမသားလေးကထိုးတယ်ဗျာသူတို့ကပြောတော့မာဇနကမင်းသားကစဉ်းစားဤမေမံဝိဓဝပုတ္တောတိအဘိင်္ဂဝဒံတိဤမေဤကလေးသမေတို့ဒီမှာငါ့ကိုဝိဓဝပုတ္တောတိမုတ်ဆိုးမသားဟူ၍အဘိင်္ဂမပြဝဒံတိပြောဆိုကြကုန်၏ဒီကလေးတွေကငါ့ကိုမုတ်ဆိုးမသားမုတ်ဆိုးမသားနဲ့ရံဖြစ်တိုင်းငါ့ကိုပြောကြတယ်ဟောတုမမမာတရံပုတ်စိတ်သားမိဟောတုရှိစေအောင်ဟဲ့မမနာဤမှာတရံဝိမိတခင်ကျေးဇူးရှင်ကိုပုတ်စိတ်သာမိအကြောင်းအရာခတ်သိမ်းမင်းမြန်ကြည့်ရှုဥမယ်လို့ဒီလိုအကြံဖြည့်ပြီးအင်းကျန်းလာမဲတော့ဒီရောက်တဲ့အခါကျတော့အမကောမေရှံပိတာအမဝိမိတခင်ကျေးဇူးရှင်ဖေရမေရှံအကျွန်ုပ်ဤပိတာမွေသဘာခင်ကျေးဇူးရှင်ကကောအဘယ်ပါနီးဘုသူလဲအမေမဲမဲကျွန်တော်ရဲ့ဖခင်ကြီးတော်ကဘုသူတုံးလို့မေးတဲ့အခါကျတော့မိဖုရားကြီးကလည်းဖုံးကွယ်ပြီးတော့ပြောချင်တယ်။ဒါတဗျာမနောတေပိတာ။ဒါတချက်သားဗျာမနောအခုမြင်နေရတဲ့ပါမောက္ခဆရာကြီးဒီတေသိန်းချက်သားကြီးပိတာဖပါလိ။ကွဲအခုမြင်နေရတဲ့ပါမောက္ခဆရာကြီးရမင်းအဖေပေါ်လို့။ရကတဲ့သကနေ့ကြံသေးနဲ့မိဖုရားကြီးကပြောလိုက်တဲ့အခါကျတော့ကြင်နှက်သွားတယ်။နောက်တနေ့ကလေးတွေနဲ့ကစားပြန်။ဒီလိုပဲကလေးတွေကမတရားပြန်တော့ရံဖြစ်ကြရံဖြစ်ပြန်ထိုးပြန်ထိုးကြတော့ဟေ့ဒုသဘဒုကထိုးတာလေကွာဆိုတော့ဟောမုတ်ဆိုးမသားကထိုးကြပြမုတ်ဆိုးမသားကထိုးကြပြနဲ့ဝိဓဝါပုတ်တေနဗန္တာဝိဓဝါပုတ်တေနမုတ်ဆိုးမသားဒီဗန္တာကျွန်တော်တို့ကိုလည်းပြီးနေထိုးအပ်ပါကုန်လေလို့ရောတော့မုတ်ဆိုးမသားကွာမုတ်ဆိုးမသားလက်သိပြင်းကွာနဲ့ပြောနေတာဒီတော့ငါဇနကမင်းသားကနှံ့လို့ညာမလို့မရှိတာဟေ့မဟုတ်ဘူးကွာတဲ့ငါအဖေကပုံသားကြီးကွာတဲ့ဟောဒီသီတာဗမောကပုံသားကြီးဒီတော့ကလေးတွေကပြန်ပြောတယ်ဗျာမနောကိန်တေဟောတိဗျာမနောဓိကပါမောက္ခဘုံနာကြီးဒီတေသိင်းနဲ့ကိန်ဟောတိဘာတော်လို့လဲတကယ်လဲမင်းရဲ့ဘုံနာကြီးနဲ့ဘာတော်လို့လဲတကယ်လဲမင်းတို့ကနောက်မှရောက်တာတို့မြင်မြင်ကလေးတွေကပြောတကယ်လဲဒီမှာဘုံကြီးမကြီးနဲ့သူ့ဘုံနာဆရာကတော်ကြီးနဲ့ဘုံကြီးမကြီးနဲ့အတိချာနေကြတကယ်လဲဘုံနာကြီးနဲ့မင်းနဲ့ဘာတော်လို့လဲမင်းသာမင်းကဘုံနာကြီးသာဘာဝရမလဲနဲ့ဝိုင်းပြောကြညောဗျာတော့ဘုရားတော်မဟာဇနကစဉ်းစားကြဤမေမံယာမနောတေကိဟောတိတိအဘိင်္ဂဝဒံတိဤမေဤသူတို့ဒီမင်္ဂဟုယာမနောပါမောက္ခပုံနာကြီးတိတေသိင်းနှင့်ကိဟောတိဘာလို့တော်ဆတ်လို့လဲဘာမှမတော်ဆတ်ဘူးဤတိဤတို့အဘိင်္ဂဝဒံတိအမြဲမပြတ်ပြောကြကြကုန်၏မာတမေဤတံခါရဏံယထာဘုဒ္ဓံနာကတိသတိနာကတိသတိမေငါဤမာတာမွေမဲ့တော်ဒီဤတံခါရဏံယေကြံဝေယထာဘုဒ္ဓံမှန်တိုင်းနာကတိသတိမပြောကြသေးအမေဟာမေတော်ဟာမေမေဟာငါကိုဒီအကြောင်းအမှန်တိုင်းပြောတာမဟုတ်ဘူးဟဲ့သာအတနောမနေနာနာကတိတတိသာထုံးကမွေမေတော်ဒီအတနောမနေနာသူစိတ်အတိုင်းသာဖြင့်နေငါအာနာကတိတတိအမှန်တိုင်းပြောလိမ့်မည်မဟုတ်ချေဟောတုကတိသာမိနာဟောတုရှိပြီလေအိုးနန္ထိုမွေမေတော်ကိုကတိသာမိအမှန်တိုင်းဖြေကြစေမယ်ဖ
ရှင်းစားပြီးတော့အင်းကျန်သွားတဲ့အခါမေတော်ရဲ့ညင်းဝင်မှဆိုင်လို့နှုတ်ယူအေးတိုက်ကြွေးတဲ့အချိန်အခါကာလမှာမေတော်ရဲ့ရှင်းသားကြိုက်ကြီးတဲ့ကာလအာမတိတရံဧကတိအာမမွေးမေတော်မင်းငါဤတိတရံဖခမေတော်ကိုကတိအမှန်တန်ကြောကြသစေနာကတိတတိသဏ္ဍတိစိတ်စိတ်သာမိသစေနာကတိတတိအကဲကြီးအမှန်တန်မပြောကြဘူးပါဆိုရင်ဒေသိမေတော်ဤထဏံသမျှတော်ကိုစိန်ဒိတ်တံဤပြအောင်ကြိုက်ပြလိုက်မယ်ဒီလိုပြောတော့ဒီတစ်ချိန်တော့မိဖုရားကြီးကမလှည့်ပြနိုင်ကလေးကိုမသိစားနိုင်ပဲနဲ့အမှန်တမ်းပြောရတယ်ဒါတာတွံမိသီလာယံအရိစ္ဆာဇဏကရင်ရောပုတ်တော်ဒါတာစိတ္တွံတင်မိသီလာယံမိသီလာပြေရ၌အရိစ္ဆာဇဏကကအရိစ္ဆာဇဏကရင်ရောအရိစ္ဆာဇဏကမင်းရဤပုတ်တော်သာကြီးပါပြီမောင်တကယ်နဲ့ရမ်းတဲ့အရင်တကားမေးလက်ပြပြီးမှမပြောကြလိုက်တာတကယ်မှန်ဆိုတော့မောင်ဟာမိတ်ဆီလာပြည်ကြီးချင်းဘယင်းအရိဒ္ဓဇနကမင်းရကြီးရဲ့တခုဒီတော့သာဖြစ်ပါတယ်ဘောလာဇနကေနတေပိတာတေဘောလာဇနကေနမာရိတော်ပိတာတေဘောလာဇနကေနမာရိတော်တေသင်္သာတော်ဤပိတာဖခမဲတော်ကိုဘောလာဇနကေနမောင်မြတ်ဗတ်ရီတော်ဘောလာဇနကအင်ချင်းမင်းသားကမာရိတော်သာပြီမောင်ခမဲတော်ကိုမောင်ဗတိတော်ဖြစ်တဲ့ပေါ်လာဇနကအင်ရှင်မင်းသားကဖြစ်ပွဲမှာတတ်ပြလိုက်လို့မောင်ခမဲတော်နဂါလာခဲ့ပြီအဟံတံအနုရခန္တိဣဒာအာဂတဟံငါမဲတော်ဒီတမ္မကိုအနုရခန္တိမပြက်မပြောက်အောင်စောင့်ရှောက်လို့ဒီရှိပြီဣမံငရံဤကာလသံသနာကုမြို့တို့အာဂတလာခဲ့ပြီမောင်ကိုပြောက်မသွားအောင်မေးစောင့်ရှောက်လို့လို့ရကုတ်ကြခဲခဲခဲရင်းရင်ဤကာလသံပါဏကိုကြည့်လို့အမေရောက်လာခဲ့ရတယ်။အယံပြမနောမန္တကိဏီဌာနေတပိတဝပတိသက္ကတိယံပြမနောဤဓိတာပါမောက္ခပုံနာဆရာကြီးဒီမင်္ဂကိုဗကိဏီဌာနေနမငယ်ရ၌တပိတဝသာ၍ပတိသက္ကတိကျွမွေကြည့်စုလှုပ်ကျွေးရှားပါသည်လို့အမှန်တိုင်းပြောတော့ဒီလိုလားမွေမဲတော့ဟုတ်တယ်ဒီအတိုင်းအမှန်ပဲမယုံရင်မင်းဟောဒီပါမောက္ခဆရာကြီးကသွားမေ့ကြည့်တို့ပြရာကိုပါမောက္ခဆရာကြီးငါအကျမ်းမရှိအကုန်လုံးပြောပြတာလို့ဆိုတော့ယုံပါလိမ့်